Do not lose it.
ကျောရောအားပေးခြင်းနဲ့အပေါ်ကိုဘုန်းကြီးရှိလူချင်းမေပေါင်းရဲ့ရှိပါပါတင့်တယ်လပ်ပါစုံကြီးစွာရောက်ရှိကြပါဗျာသူတော်တော်ကြောင့်မင်္ဂလာတို့သားနဲ့မင်္ဂလာတို့သည်တပည့်တော်မင်္ဂလာချမ်းတို့ကအနန္တောနန္ဒဘာပြလေကျောရောအားပေးခြင်းနဲ့အပေါ်ကိုဘုန်းကြီးရှိလူချင်းမေပေါင်းကိုမင်္ဂလာကာလပြပြီးဘုန်းကြီးပါပါစုံကြီးစွာထိုင်နေကြပါဗျာ